တော့ကိုယ်ပါလုံးကိုဖြစ်စေမိမိစိတ်မှာဆင်ញင်နှလုံးသွင်းလို့လွယ်ကူရာဂုဏ်တော်တပါးပါးကိုဖြစ်စေအာယုံပြုပြီးနှမီးနှစ်ခန့်ဗုဒ္ဓနုဒတိဘာဝနာပွားများပါဥပမာအရဟံဂုဏ်တော်ကိုအာယုံပြုပြီးပွားများရင်အရဟံသီလေသာအငြိကျေတို့မှကင်းဝေးစင်ကြယ်တော်မူသောမြတ်စွာဘုရားဆိုတဲ့အတိုင်းမြတ်စွာဘုရားရဲ့စိတ်အစဉ်မှာလောဘဒေါသမောဟစတဲ့ကိလေသာအငြိကျေလုံးဝကင်းစင်နေလို့စိတ်တော်စင်ကြယ်တန်ရှင်းနေပုံကိုမိမိစိတ်ထဲမှာထင်လာမြင်လာအောင်အကျဉ်းငိမ့်အဖန်ဖန်ဆင်ញင်နှလုံးသွင်းပွားများပါစင်ကြယ်တန်ရှင်းနေတဲ့စိတ်တော်ကြောင့်တန်ရှင်းကြည်လင်ငြိမ်းချမ်းအေးမြပြီးစက်တရေရှိတော်မူလာတဲ့ရှင်တော်မြတ်ဘုရားရဲ့မျက်နာတော်နဲ့ယုတ်ခန္ဓာတော်ကိုပါစိတ်ထဲပေါ်လာအောင်ပွားများရင်ပိုးပြီးသရာခန္ဓာတွေအကောင်းလာတတ်ပါတယ်စိတ်လည်းကြည်လင်ပြီးကြည်နူးမှုဝမ်းမြောက်မှုတွေဖြစ်လာပါတယ်ဘုရားကုံတော်ကိုဆင်ញင်နှလုံးသွင်းပွားများတာဟာဗုဒ္ဓနုဒတိဘာဝနာပါသူဟာသမထဘာဝနာပဲနောက်ပြီးတော့တတ္တဝါအလုံးကိုအာယုံပြုပြီးသတ္တဝါမှန်သမျှကျမ်းမာကြပါစေချမ်းသာကြပါစေကိုယ်ဆင်းရဲကင်းကြပါစေစိတ်ဆင်းရဲကင်းကြပါစေအစသာအရာရာအသင်ပြေကြပါစေစသဖြင့်သတ္တဝါအလုံးချမ်းသာစေလိုတဲ့မေတ္တာစိတ်ထားတပွားပွားဖြစ်ပေါ်လာအောင်အကျဉ်းငိမ့်အဖန်ဖန်ဆင်ញင်နှလုံးသွင်းပွားများပါအဲ့ဒီအတိုင်း2မိနစ်ခန့်အထုလိုအပ်တဲ့ဒီရင်5မိနစ်10မိနစ်ခန့်မေတ္တာဘာဝနာကိုပွားပါဒီမေတ္တာဘာဝနာလဲသမထဘာဝနာပါပဲအဲ့ဒီနောက်မွေးဖွားလာတဲ့တတ္တဝါမှန်သမျှသိကြရတာကြီးပဲငါလည်းတရားမှမဟုတ်ချပဲဘယ်သူမှသိခြင်းတရားကိုမလွန်စားနိုင်ကြဘူးသာသဖြင့်သိခြင်းတရားကိုတမိနစ်ခန့်ဆင်ញင်နှလုံးသွင်းပွားများပါမရဏတတိဘာဝနာကိုပွားများခြင်းဖြင့်တရားတန်ဝေကဖြစ်ပြီးတရားကိုမထုတ်မနစ်ကြိုးကြိုးစားစားအားထုတ်လို့တဲ့ဌာနကိုဖြစ်ပေါ်စေနိုင်ပါတယ်ဒီသိခြင်းတရားကိုဆင်ញင်နှလုံးသွင်းတဲ့မရဏတတိဘာဝနာလဲသမထဘာဝနာပါပဲပြီးတော့ဒီခန္ဓာကိုယ်ကြီးဟာနတ်တွေတွေးပြီးအစာသေးအစာဟောင်းနေနဲ့ပြည့်နေနေတဲ့ယွန်းစရာဆက်ဆုပ်စရာကြီးပါတကားစသဖြင့်ခန္ဓာကိုယ်ရဲ့အတုပသဘောကိုဆင်ញင်နှလုံးသွင်းပွားများပါဒီလိုအတုပဘာဝနာပွားများခြင်းအပြင်တရားအထုတ်တဲ့အခါစိတ်အစဉ်မှာထင်မြင်လာတတ်တဲ့နှစ်သက်တာယာဘောရာအာယုံသကုံတရားကိုမျှပါရာနှစ်သက်တဲ့စိတ်မဖြစ်ပေါ်ပဲအထုတ်နိုင်ခြင်းအကျိုးရှိပါတယ်ဒီအတုပဘာဝနာလည်းသမထဘာဝနာပါပဲအခုပြောခဲ့တဲ့မေတ္တာဘာဝနာမရဏတတိဘာဝနာအတုပဘာဝနာဒီဘာဝနာသုံးခုကိုသဗ္ဗတ္ထကကမ္မထံလို့ခေါ်ပါတယ်သဗ္ဗတ္ထကကမ္မထံဆိုတာကမ္မထံနဲ့စရမှန်သမျှမှာအလိုရှိအပ်တဲ့ကမ္မထံလို့ဆိုလိုပါတယ်အခုပြောခဲ့တဲ့ဗုဒ္ဓနုဒတိဘာဝနာရဲ့သဗ္ဗတ္ထကကမ္မထံ၃ခုရဲ့ပေါင်း၄ခုအဲ့ဒါကိုသတုရာရခတရား၄ပါးအဆောင်အယောက်တရား၄ပါးလို့လည်းခௌတသိက္ခာမှာဖော်ပြထားပါတယ်ဒီဗုဒ္ဓနုဒတိနဲ့သဗ္ဗတ္ထကကမ္မထံတွေကိုအခုပြောခဲ့တဲ့အတိုင်းဘာဝနာရဲ့ပရိက္ခာရှင်းဥပ္ပဝေအနေနဲ့မိနဲ့အနှဲငယ်မြပွားပြီးရင်တတိပဋ္ဌာန်ဝိပဿနာဘာဝနာကိုစတင်ပွားများဖို့ပြင်ဆင်မှုပြည့်စုံလုံလောက်သွားပါသည်